Mira, ya que yo mando en el nene de algo buena tal y todo, no buena tal y todo, ala. Era le, yo mando en el nene de algo y todo. A mí era lo peor, a mí era lo peor, a mí era lo peor, no, a mí era lo peor. A tú, por lo peor, me casi de lo peor, no casi de lo lego si la peor, no casi igual. A tú, la chua se puse a pama maduro, no, la chua, la chua y si ve. ตะติกูยะนี่ตะนี่กูยะนี่เยซวยเนี่ยแหละตื่นมาเปล่าลิเปล่าตามมาสิတော့ဗျမားတယ်မဆိုလို့ဟုတ်လားစိတ်ဖူးစရာမလိုတော့ဘူးစိတ်ဖူးစရာမလိုတော့ဘူးလာချိုးသူလာချိုးသားတွေအပြည့်မြန်မာနိုင်ငံသူနိုင်ငံသားတွေစိတ်ဖူးစရာမလိုတော့ဘူးเนาะဘာကြောင့်ဖူးစရာမလိုတော့မနေ့ကလာချိုးမှာဒီနေ့ဆိုကြီးတော့မဖောက်နိုင်တော့ ဒီဖောက်ဖို့အားမရှိတော့မနေ့ကတက်လာတဲ့ထောင်ကြောင့်အပွားလေးနေရအစီနဲ့ဆယ်လောက်ရှိတယ်။အိုးလောက်ကင်ဘက်တွေပါအကုန်ဖြုတ်မှာလို့ပြောတာ။လာရှုကိုကြီးမဖောက်နဲ့ဖောက်ရင်ဒုက္ခရောက်မယ်လို့ပြောတာနော်။တက်ကလည်းဘယ်လိုပြောမလဲဆိုတော့ပြီးစေခြင်းနဲ့နော်။တိုင်ဟိုလက်နက်ကင်တွေအုပ်ချုပ်တဲ့ခါကျဘယ်လိုရှိတယ်ဆိုတာကိုသိစေခြင်းနဲ့ဥတွေမဲ့အုပ်ချုပ်တာတွေကိုသိစေခြင်းနဲ့အတွက်
ဲဘိုးကိုကျွန်တော်နှိုးစော်ပေးခြင်းနဲ့ပြောခြင်းနဲ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့တမ်းမတော်ကိုပြောတာနော်ကျွန်တော်လူတူတယောက်ပြောတာမဟုတ်အခုခင်ဗျားတို့တိုက်ပွဲတိုက်နေတဲ့ဟိုတီးရလဲလေးတို့ပလောင်တို့ဘာညာတွေနော်အကောင်လားပလောင်လားတော့မသိဘူးဟုတ်လားဘာကောင်တွေပဲဖြစ်ဖြစ်ဘာပလောင်တွေပဲဖြစ်ဖြစ်မင်းတို့တိုက်တော့မယ်ဆိုရင်မင်းတို့မပြောနဲ့အောင်လာအန်ဆန်းတော်မှာဝမ်းချန်ပီယံရှစ်မှာနော်မင်းတို့သိဖို့ပြတိုက်တယ်မလားအဲတစ်ဖက်လူကဘယ်လောက်ထိစွမ်းရည်ရှိတယ်ဆိုတာ तू ကတွတ်ထားပြီးမှတိုက်လို့ရတယ် तू စွမ်းရည်ဘယ်လောက်ရှိတယ်ဆိုတာတစ်ဖက်လူကတွတ်ပြီးတော့ပြန်တိုက်တာအဲ့လိုတစ်ဖက်လူကိုလည်းမင်းတို့သတင်းတွေကိုလည်းသိဖို့လိုတယ်တစ်ဖက်လူရဲ့ history တမိုင်းကြောင်းတွေကိုသိဖို့လိုတယ်မင်းတို့တိုက်တဲ့တောက်တော်ကြီးရဲ့တမိုင်းကြောင်းကိုမင်းတို့သိဖို့လိုတယ်နော်မင်းတို့ဒါအခုပါလဲဗိုလ်ချုပ်စိုးတက်အခုရမခတိုင်းဘူးဟုတ်လားအဲ့ဘိုးချုပ်စိုးတင်ရဲ့ history ကိုမစုံစမ်းကြည့်လိုက်အောင်အဲ့ရမကတိုင်ဘူးဘိုးချုပ်စိုးတင်ရနော်အဲ့သဘောပေါက်ဖို့လိုတယ်အဲ့ဒါဒီမင်းတို့ရှမ်းမြောက်ကတော့တိတ်ဆိတ်မဘူးနဲ့စဉ်းစားကြမလို့ဒီကောင်လေးဟိုဇေယငိန်သွားလိမ့်မယ်နော်အခုဒူးချုပ်ကတယုတ်ပြူသွားတယ်တက်တယ်ဆိုတာကခွေးကိုရိုက်ခင်တဲ့အခါကျခွေးပိုက်ရှင်တော့နည်းနည်းသွားပြေးသွားတာပေါ့လေဟုတ်တယ်မဒါတော့အနေထားလေးတစ်ချက်ရှိတယ်ဆိုတာကကျွန်တော်မပြောသင့်တဲ့စကားတွေမပြောပါနဲ့ခြံထားပြီးတော့ဒီစကားလေးပဲပြောလိုက်မယ်အခုလေလေလူကတော့စားလိမ့်မယ်နော်တိုင်းနာအဖွဲ့စည်းတွေလက်နက်ကိုင်အဖွဲ့စည်းလေလေလူကစားလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ခုချိန်မှာတက်မောင်းနဲ့အမြန်မဲ့ခင်ဗျားတို့လာပြီးပူပေါင်းပြီးတော့ဝိုင်းဝင်းတိုက်ပစ်လိုက်တဲ့လက်နက်ကိုင်တွေကခင်ဗျားတို့နေရတီမြဲလိမ့်မယ်နောက်ခင်ဗျားတို့ကပြည်သူစစ်ပုံစံမျိုးနဲ့ခင်ဗျားတို့ပြည်နယ်ခင်ဗျားတို့ဒီမှာတောတောင်ရင်ပြင်မှာခင်ဗျားတို့အုပ်ဆိုးလို့ဆိုးမှုလို့ရမယ်ခုချိန်မှာခင်ဗျားတို့မပားနဲ့ပဲနဲ့အဲဟိုရောရောဒီရောက်နေဟိုတိုင်းလို့ဒီတိုင်းလို့လုံရင်တော့ခင်ဗျားတို့ကဘဝတော့တော်တော်ပြတ်သွားလိမ့်မယ်နော်အဲ့တော့ခင်ဗျားတို့တိုင်းမယ်ဆိုတဲ့တမ်းတော်ကြီးရဲ့တမိုင်းကြောင်းကိုလည်းခင်ဗျားတို့စုံစမ်းဖို့လိုတယ်သိရှိဖို့လိုတယ်နော်တိုက်ကွက်တွေကိုခင်ဗျားတို့သိရှိဖို့လိုတယ်အဲအဲ့ဒါဒီဘက်ချမ်းရှမ်းပြည်ဘက်ချမ်းကိုပြောပြရမကြဘူးရှမ်းဟိုစကိုင်းတိုင်းရ PDF တွေလည်းမကြငယ်မင်းတို့ဘဝသွားတော့မယ်မတရားဘက်ကဟာကြီးလည်းမကြငယ်သွားတော့မယ်နော်ဘာဖြစ်လို့လဲဆိုဟိုဘက်တိုင်းကထပ်ဆိုလှုပ်ပြလိုက်ဒီဘက်တိုင်းကမလှုပ်လို့မရဘူးเนาะမလှုပ်လို့ရှင်အခုပုံကိုရဖတ်ဖြုတ်သွားဒိုးပဲအရေးချင်းမရှိတဲ့သူတွေအများဆုံးပြုတ်တယ်တည်တယ်အလင်းဝင်လာလားဘာလားမင်းတို့ကအလင်းနဲ့ငါဘာလို့လင်းနေတော့ငါလည်းမသိဘူးမင်းတို့ဘက်ကိုခိုးလုံးတယ်ဘက်ကပြောရတော့မယ်ဟာလားမင်းတို့ဘက်ကိုဝင်သွားတယ်ကွာအញ្ញံခံသွားတယ်လို့ပဲပြောရမှာလားနောက်တည်းမှာချက်သားဆိုရင်အဲ့လိုစိတ်ဝင်နေတော့ရှိတာပေါ့ကွာအယောင်ဆောင်နေတော့ရှိတာပေါ့အဲ့အဲ့တော့ဆက်ပြောမယ်အခုအဲ့အရာတွေကတဖြည်းဖြည်းရှင်းထုတ်လိုက်ပြီနော်ဦးမင်းအောင်လိုင်းကြီးကဒီနတ်ဆာကဥက္ကဋ္ဌကြီးကကောင်းတဲ့လူတွေကိုကောင်းတယ်လို့ထားပြီးပြည်သူတွေလည်းမကောင်းတဲ့လူတွေကတော့တူသွားကြမှာပဲဟုတ်လားအခုလားချိုးမှာစေဘေးတွေသွားရှောင်းတယ်ရှောင်းတယ်ရှောင်းတယ်ရှောင်းစေဘေးလည်းရှောင်းလည်းရှောင်းပါဦးမတက်နဲ့ပဲရုံရုံကြည်ကြည်နဲ့မြို့ကိုမပြောင်းဘူးမခွာဘူးအာတက်နဲ့ရုံရုံကြည်နဲ့တိုက်ပွဲဝင်နေတာလေဟောအေးစေးပဲအာဝင်နေတော့မပြတ်ဘူးသမင်းစားမပြတ်အပြုံးမပြတ်ဟမ်အေးစေးစေးအဲ့တော့ပြေးတဲ့ကောင်လေးအောင်မလေးပုံမှန်ပါလေငါတို့ခုနေမှာဖောင်းမှာဖောင်းမှာကူဖို့ဟလာဘယ်နှစ်ရက်လောက်ဆောင်နှစ်ရက်လောက်ဆောင်သုံးရက်လောက်ဆောင်ဖောင်းထွက်လို့မရလေဟလာဟိုဘက်ကပတ်စံပေးတဲ့လူတွေပဲဆွဆွတက်သွားဗာညာမင်းတို့ပဲអော်လာတယ်အဲမင်းတို့အဲ့မှာဒီဆက်တိုက်တော့ပြီးတော့မင်းတို့ပါဗလားအဲ့ရထွက်လာတဲ့ခါကျတော့ဆွဲလို့ရတယ်ဟလာပေါ်တာဆွဲလို့ရတယ်ဆိုအဲ့တော့မင်းတို့တိသွားလိုက်နော်
ကဲအဲ့ဒါပြောပြီးတော့မင်းတို့မကြခင်ဆုံးရှုံးတော့မယ်မင်းတို့ဘဝလေးပြတ်တော့မယ်ဆိုတော့ငါအခုပြောပြထပ်ပြောတယ်အမြင်တိုင်းလို့လို့ငါပြောနေတယ်နော်မင်းတို့ PDF တွေကအရင်တော့ပြောတယ်မင်းတို့အမြန်လဲဝဲအမြန်လဲဝဲမကြောက်တော့ဒါမကြောက်6လမကြောက်မင်းတို့မြို့တုံးမယ်ဘဝပြတ်မယ်မင်းတို့တားမယ်ဆိုပြီးတော့ပြောတယ်အခုပြောတဲ့အတိုင်းမဖြစ်ဘူးလားအခုမင်းမင်းပါလေငါတို့ကအညာဘက်က PDF တွေမြိုင်ပါညာအဲ့မှာမင်းလာရှုံးမှာတပုံးကြီးမဲ့တွေ့တာနော်ဘော်ဒီ3000ကျော်တယ်မသားတကောင်ကဝင်ပြောမှာမင်းရည်တာလားလို့ငါလာပြောမှာဟေးအောင်အဲ့မှာအကောင်လုံးကငါလူတွေကြီးပဲတနိုင်ရန်လုံးမှာတဘောပေါ့နော်နောက်ပြောပြမယ်ဒီကောင်တွေနေစရာနေရာမရှိထားစရာနေရာမရှိအကောင်နဲ့နေတာမှာအဝင်မခံနဲ့တော့ဒီကောင်တွေကဒါမိစ္ဆာတွေမိစ္ဆာတွေကငါတို့သူတော်ကောင်းနေပေါင်းလို့မရအောင်တေယုကားတွေမှာလည်းကြည်လိုက်ဟလာဟူခုံးလို့ပါဆိုမိစ္ဆာနဲ့သူတော်ကောင်းပေါင်းလို့မရဒီကောင်တွေကိုမိစ္ဆာပဲတတ်မှတ်လိုက်တော့အကောင်နဲ့လည်းကိုယ်လက်မခံနဲ့တော့ဟုတ်လားမိစ္ဆာတွေစဲဖို့လောက်ပဲတတ်ပဲတိပါတဲ့တော်လည်းရေးတော့ဘောကြောင့်ဆန်းတို့တော်လည်းရေးနှစ်ပေါင်းများစွာနဲ့စူးစားရုံးကန်ဒီကောင်တွေကအစိုးရလည်းပြုတ်တယ်လဲဆိုတာဟိုဘက်ဖတ်ပြီးတော့အဖမ်းခံမှတော့ထွက်ပြေးပြီးတော်လည်းတော်လည်းဆိုထားတယ်အဲ့ဒါကိုရောင်ရောင်ရှူးရှူးနဲ့ဟိုနေနေစာမတက်ပေမတက်တွေကလာရောတော်လည်းတော်လည်းတော်လည်းရှောက်လို့အကုန်လုံးသိတာပဲနော်တိုင်းမီတွေပြက်စီးသွားတာပဲအခုတိုင်းသားတွေကဘာဖြစ်လို့ဆိုတော့အဲလက်နက်ကင်တွေကိုလက်ကိုမခံတော့တာတောက်တော့ကသူတို့အာနာထိန်းတာလေ2025မှာအာနာပြန်ရေးရင်းချဲ့ပြီးမှဘာညာပြောတာပြီးပါပြီသူကိစ္စနဲ့သူလောက်ဆရာကြီးကသူလောက်လာတယ်မင်းတို့ကအခုကကဘာဖြစ်လို့ဆိုတော့တော်လည်းမစနစ်ကြီးပြောင်းလဲတော်လည်းမဘာဖြစ်ညာပဲနဲ့မင်းတို့ကအဲ့ဒါဘာဖြစ်လို့ဆိုနိုင်ငံရေးသမားတွေလောက်ွက်တွေနိုင်ငံရေးသမားတွေရဲ့ခွင်တွေကိုမင်းတို့ကခံကြတာအဲ့ဒါမင်းတို့ကစာမတက်ပေမတက်ပညာမတက်စာတော့တက်တယ်ပညာတော့တက်တယ် instead knowledge ထိုးသွင်းသိမြင်ညာမှုလုံးဝမရှိလို့မင်းတို့အဲ့လိုဖြစ်တာတဘောပေါ့လားထိုင်းနိုင်ငံလောက်ကဟိုနေအာနာသိန်းတာအာနာသိန်းတာလားအာနာသိန်းတာလား20ကျော်နဲ့26ကျင်းလောက်ရှိရင်ငါတည်တယ်လို့ဆိုရင်နော်အတည်တယ်လို့ဆိုအဲ့လောက်ရှိတယ်မင်းထိုင်းပြည်သူမပါဘူးဘာလို့မပါလဲသူတို့လို့သူတို့လို့တော့နိုင်ငံတော်ကလည်းတကယ်ခွင်တွေကိုချိုးနေပြီအခုမင်းတို့မြန်မာပြည်ကမနေ့တနေ့ကဒီမိုကရေစီဒီမိုကရေစီထားဩဒီမိုကရေစီကဘာလဲဆိုတော့အခုဟိုဟိုကွာရိုးရိုးပဲမင်းတို့ပြောကြမှာငါတို့ဒီမှာဖုံးတကူကြီးတဲ့ဘယင်းနေတော်မှရှ िख ိုးတဲ့ရဟန်းတန်ဃာတွေကိုမင်းတို့ကဒန်းလူထိုင်ခိုင်းတာဩကွာမင်းတို့ဆက်နေကြည့်ရအဲ့တော့မင်းတို့ကဘလို့လို့အောင်မြင်ပါလဲဟမ်မင်းတို့ကဒီမိုကရေစီဆိုပြီးတော့ဒီမိုကရေစီလွတ်ခွေရေးဆိုဟာဘာတွေမှမသိဟုတ်လားဘာသာပေါ်ဆိုချစ်ချင်းညီညွတ်ဆိုခုံတခုံနဲ့တန်းတန်းနဲ့အောင်မလို့ထိုင်ခိုင်းတာဟုတ်အဲ့ဒီငါတို့စီကဗုဒ္ဓဘာသာဘုံကြီးရဟန်းတန်ကလည်းအရှင်သူမြတ်တွေကိုငါတို့စီကဘယင်တွေအစားရှစ်ခိုးကိုကွယ်ပူဇော်တာဒါလို့တန်းတန်းနဲ့ထိုင်တာဟုတ်ဘယ်ဘယင်တွေကခွင့်ပြုမှာလဲဘယ်နိုင်ငံမှလည်းခွင့်မပြုဘူးเนาะဒါဗုဒ္ဓဘာသာမြန်မာနိုင်ငံတော်လို့တတ်မှတ်လိုက်တဲ့နိုင်ငံတော်ဆိုပို့တော်ဆိုးသွားအောင်မယ်ဒါကတကယ်ကိုအေးကျန်းစွာနေထိုင်လို့တဲ့မြန်မာလူမျိုးတွေစိတ်မလို့ဘာသာရေးလေးကိုအေးစစ်စစ်ဖြစ်တာမင်းတို့အာဖဂန်နစ္စတန်တို့မင်းတို့သွားကြည့်ဟလားအီရတ်နိုင်ငံတွေမှာမင်းတို့သူတို့နောက်ဆုံးကဒူဘိုင်းတော့ကိုမင်းတို့သွားကြည့်လိုက်အောင်နောက်ငါပြောပြတာဟလားမင်းတို့ဗမာတွေဘာလုပ်နေရလဲစာလီတွေဝက်ပြီးတော့ဟိုမှာဟိုနေလုပ်နေရတယ်လေသွားကြည့်လိုက်သွားကြည့်လိုက်ကောင်မတွေလည်းဘာလဲစာလီဝက်ပြီးတော့မှမယ်အိမ်မော်လုပ်နေရတာတဘောပေါ့လားမင်းတို့ဒီမှာဗမာလူမျိုးတွေဂျပန်တွေကိုတိုက်ထုတ်လာတာယာဇဝင်တွေနဲ့ရှိတယ်အဲ့တော့အခဲမဲ့ကြည့်ဦးမြန်မာတရားမြန်မာမျိုးသမီးကဘာလိုက်လုပ်တယ်အဲ့မှာအိမ်ပေါ်လိုက်လုပ်တယ်မြန်မာသူမြန်မာသူဘယ်လောက်ကောင်းတယ်လဲလို့နော်မင်းတို့စဉ်းစားဟာလာဘိုးကြောင့်ဆန်းတို့ခေတ်ကဂျပန်တို့တိုက်တော့လေအာမြန်မာသူမြန်မာသူမြန်မာတက်တူရေးဘာဖြစ်နေပါပြောအာအခုခေတ်လိုက်ကြမင်းတို့ဒီမိုကရေစီလိုက်ပြောလဲပြီးလဲပြောတရားဗမာလူမျိုးတွေဘာလို့အဲ့မှာကြုံသွားလောက်ကြတယ်ဗျာအိမ်ပေါ်တွေသွားလောက်ကြတယ်ဂျပန်နိုင်ငံထိလိုက်သွားတာအခုနော်မင်းတို့အခုဂျပန်နိုင်ငံထိတောင်လိုက်သွားပြီးတော့သွားပြီးကြုံလောက်ကြတာအဲ့တော့အရင်တော့တိုက်တဲ့ကောင်တွေကအဲမြမဆိုတာကအဲ့လိုမျိုးလားဆိုတာမင်းတို့ခေါင်းထဲမှာထည့်ပြီးသုံးပြီးတော့နိုင်ငံသားတွေမှာတော့ထိုင်းနိုင်ငံမှာအဲမြောက်ထိုင်းနိုင်ငံအဲ့ဒါတွေကတော့ခဏလေးမကြခင်ကုံတော့မှာပါဘာဖြစ်လဲထိုင်းဘက်ကလက်နက်တွေဒီဘက်ကိုတွင်နေဒီခေါင်းထဲကတ်တော့သွားဒီခေါင်းကြီးဒီဘက်ကိုလက်နက်ဝင်လာလို့မရဘူးဟုတ်လားဝါဘက်ကလက်နက်ထုတ်ပေးတယ်ထုတ်ပင်းအဲ့ဝါဘာဖြူမယ်ပြောတယ်ဝါလုံးဝလက်ခံလို့မရလားအဲ့ဒါတွေကနိုင်ငံရေးအကွက်တွေဆိုရှိတယ်မင်းတို့တော်လိုင်းကြီးကမအောင်မအောင်လို့ပြောတယ်အလကားပြောတာမှမင်းတို့ကညံမရှိလို့ငါပြောနေတာတဘောပေါ့လားမင်းတို့ရခိုင်လေထုံနီး၎င်းပဲမကြခင်တော့အားလုံးကအေးစေးသွားပြီးတော့မကောင်းတဲ့လူတွေပယ်ပြီးတော့ကောင်းတဲ့လူတွေကြံခဲ့ပါလိမ့်မယ်အခုယောဂတွေလည်းဝင်းလျှောယောဂတို့ဘာညာတို့ငိုးတဲ့ကာလမှာဖြစ်လာပြီးဖြစ်တဲ့အတွက်နော်ရေကြီးနေမြုံတဲ့မြေကြီးနားလို့လည်းသတိထားပါအားလုံးကတော့တိုင်ငံလုံးကိုအေးချမ်းပါစေကျမ်းမာရေးကပ်ပေးတွေလွတ်ပါစေလို့ပြောနေပါအားလုံးနှုတ်ဆက်တယ်ဗျာကျမ်းမာပါစေ